ယုံကြည်ခြင်းဆွံ့နှံမှုနဲ့အတူတကွပါဝင်ခြင်းအခွင့်ရတော့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီအစီအစဉ်ဟာဖခင်သခင်နဲ့ပို့ပြီးတော့နှိမ့်ဆက်မှုရှိအောင်ကျွန်တော်ကူညီပေးခြင်းသာလျှင်ဖြစ်ပါတယ်။အားလုံးမင်္ဂလာပါ။ယေရှုနာမတော်မြတ်၌အားလုံးကိုနှုတ်ခွန်းဆက်သအပ်ပါတယ်။ဤနှုတ်ကပတ်တော်တမန်ကျမ်းစာကိုနားရှင်တော်သက်ကြတဲ့မိတ်ဆွေများအားလုံးအပေါ်မှာဖခင်သခင်ကောင်းချီးပေးပါစေ။ယနေ့ကျွန်တော်လူသားများရဲ့အသက်တာမှာယနေ့ကျွန်တော်လူဟာဘယ်ကနဲ့ဆင်းသက်လာပြီးတော့ဒီကမ္ဘာလောကကြီးမှာဘာအလုပ်ကိုလုပ်ပြီးတော့အချိန်တန်တဲ့အခါမှာဘယ်ကိုကျွန်တော်ဘဝသက်တာတုံဖြုံရမလဲဆိုတာအဖြေရှာကြည့်တဲ့အခါမှာကျွန်တော်ကိုပေးသောအဖြေသည်သမာကျမ်းစာတစ်ခုထဲမှာပဲရှိပါတယ်ထိုသမာကျမ်းစာသည်ဖယားသခင်ကိုယ်တိုင်ဖောက်သွင်းပေးထားသောနှုတ်ကပတ်တော်ဖြစ်သောကြောင့်လောကလူသားအားလုံးအတွက်အကျုံးဝင်သောနှုတ်ကပတ်တော်တမန်ကျမ်းစာဖြစ်ပါတယ်။ချစ်သောမိတ်ဆွေတို့ဤတမန်ကျမ်းစာကိုကျွန်တော်တို့လေ့လာကြတဲ့အခါမှာအခြေခံအားဖြင့်ကျွန်တော်ကြည့်လို့ရှိရင်အခြားသောစာအုပ်များနဲ့မတူဘဲနဲ့လူသားတွေရဲ့လိုအပ်ချက်သုံးခုကိုတိတိကျကျအပြည့်အစုံပေးသောစာအုပ်ဖြစ်ပါတယ်။အခြားသောစာအုပ်များနဲ့လည်းမတူဘူး။ယနေ့ကျွန်ုပ်ကိုပေးတဲ့ဒီတမန်ကျမ်းစာစာအုပ်ဟာဖယားသခင်ကိုယ်တိုင်မှုတ်သွင်းထားပြီးတော့အသက်ရှင်တဲ့လူရဲ့အသက်တာကိုပြုတ်ပြင်ပြောင်းလဲစေတဲ့ထိုနှုတ်ကပတ်တော်ကိုယုံကြည်ခြင်းအားဖြင့်မိမိရဲ့ဘဝအသက်တာဟာတိုးတက်ပြောင်းလဲပြီးတော့ဖယားသခင်လိုအပ်တဲ့လမ်းကြောင်းကိုကျွန်တော်အသက်ရှင်ပြီးတော့ကိုရရှင်ဖယားတဲ့မှတ်ပေးတဲ့ခရစ်တော်ဖယားအလိုရှိသောနှုတ်ကပတ်တော်လမ်းကြောင်းကိုအသက်ရှင်သွားဖွင့်ရတဲ့အတွက်ယနေ့ဖယားသခင်အရောက်တိုင်းစီကျွန်ုပ်ကိုအလိုရှိပါတယ်ကျွန်ုပ်တို့သည်ဘယ်ရာကနဲ့ဆင်းသက်လာကြပါသလဲအဘယ်ကြောင့်ယနေ့ကျွန်တော်အသက်ရှင်ကြသလဲကျွန်တော်တို့အဘယ်ကိုသွားရမလဲကျွန်တော်ရဲ့တမလွန်ဘဝကိုဘယ်မှာဖြုံးတိရမလဲအချိန်နာရီများကိုဆင်းဆိုပြီးစဉ်းစားတဲ့အခါမှာသမာကျမ်းစာဟာကျွန်တော်ရဲ့အဖြေမှန်ကိုပေးတဲ့ကျမ်းစာဖြစ်တဲ့အတွက်ကြောင့်အရေးကြီးသောဤသမာကျမ်းစာကိုကျွန်တော်တို့လေ့လာဖွင့်ရအတွက်အခြေခံအားဖြင့်ဤသမာကျမ်းစာအုတ်ထဲမှာဘယ်အရာတွေပါသလဲဆိုတာကျွန်တော်သိဖို့လိုပါတယ်ကျမ်းစာဖော်ပြထားသည်ကအဘယ်ကြောင့်နည်းဟူမူကားလူအပေါင်းတို့သည်သူ့စိတ်ကိုပြု၍ဘုရားသခင်ရှေ့တော်၌အတ္တရီပြက်ကြပြီယေရှုခရစ်ယွင်းထုတ်တော်မူသောအားဖြင့်အဖိုးကိုမပေးဘဲဘုရားသခင်၏ကျေးဇူးတော်ကြောင့်ဖြောင့်မရာသို့ရောက်ရ၏ဘုရားသခင်ရဲ့ကျေးဇူးတော်တက်တက်အားဖြင့်သာလျှင်ကျွန်တော်တို့သည်ဖြောင့်မရာသို့ရောက်တဲ့အကြောင်းသမာကျမ်းစာကနေပြီးတော့ရှင်းရှင်းလင်းလင်းဖော်ပြထားပါတယ်ဒီစာအုပ်ဟာကျွန်တော်ရဲ့အဖြစ်ဖြစ်တယ်ဒီစာအုပ်ဟာကျွန်တော်ရဲ့လမ်းကြောင်းဖြစ်ပါတယ်ချစ်တော်မိတ်ဆွေတို့ယနေ့သမာကျမ်းစာကိုကျွန်တော်ပိုင်းခြားပြီးလေ့လာတဲ့အခါမှာကျမ်းစာကိုယ်တိုင်ကဖယားရှင်မှုတ်သွင်းထားတဲ့အရာကတော့ငါကိုယ်ရည်မှတ်၍ရေးသားသမျှတော့အချက်တို့သည်ပြည့်စုံရမည်ဟုတ်သင်တို့နဲ့တူရှိစဉ်ငါသည်မိတ်တော်မူ၏ဟုရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး24အပိုက်ငယ်44ထဲမှာတမန်ကျမ်းစာကတိတိလင်းလင်းဖော်ပြထားပါတယ်။အဲ့ဒီတမန်ကျမ်းစာကိုကျွန်တော်ပိုင်းခြားတဲ့အခါမှာအပိုင်းနှစ်ပိုင်းအနေနဲ့ကျွန်တော်တွေ့ရပါတယ်။ပထမပိုင်းကတော့တမဟောင်းကျမ်းလို့ခေါ်ပါတယ်။တမသစ်ကျမ်းကတော့ဒုတိယပိုင်းဖြစ်ပြီးတော့တမဟောင်းကျမ်းမှာ39ကျမ်းတိတိပါရှိပါတယ်။ကဘာဦးကျမဆ၍တရားဟောရာကျမ်းအထိကိုမောရှေရဲ့ဥပရိသများလို့ကျွန်တော်ခေါ်တယ်။ယောရှုမှတ်စာမှတ်စပြီးတော့ဧသရဝတ်ထွတ်အထိတမိုင်းရောင်ကျောင်းရာစုများကိုဖော်ပြထားတဲ့တမကျမ်းညွှန်ဖြစ်ပြီးတော့ယောမဝတ်ထုကနေပြီးတော့ဆောလမုန်အထိဟာအားလုံးဆာလံတချင်းဆက်ဆိုထားတဲ့ဒေးဗစ်ရှင်ဘုရင်ရေးသားပြုစုထားတဲ့ဘုရားသခင်နှုတ်တော်ထွက်အသက်ရှင်တဲ့အရာများဖြစ်တယ်။ဟေရှာယကနေပြီးတော့ဒန်ယေလအထိဟာအသက်ရှင်သောဘုရားသခင်ကိုယ်တိုင်ရွေးကောက်တော်မူတဲ့ပရောဖက်များပြုတ်ခဲ့သောကျမ်းစာဖြစ်ပါတယ်။နောက်ပြီးတော့ဟောရှေကနဲ့မာလခိအထိကိုသာမန်ပရောဖက်အဖြစ်ဆိုပြီးတော့ကျွန်တော်အပိုင်း၅ပိုင်း၆ပိုင်းခွဲခြားထားပါတယ်။နောက်ပြီးတော့ဒီတမသစ်အပြီးတမဟောင်းအပြီးမှာတမသစ်မစခင်မှာယေရှုခရစ်ရဲ့တရင်ကောင်းသည်ဟူသောသူ့ရဲ့မွေးဖွားရာစာတိကနေပြီးတော့တမသစ်ကျမ်းကိုစလာပါတယ်။အဲ့ဒီတမသစ်ကျမ်းဟာတည်င်းကောင်းသည်ဟူသောယေရှုခရစ်ရဲ့အကြောင်းရာဇဝင်ရွှေစင်မျိုးဆက်နဲ့စပြီးတော့ထိုယေရှုရဲ့လိုင်းမှာတည်ရှိနေတဲ့ယနေ့ကျွန်တော်ယုံကြည်သူတွေအားလုံးဟာခရစ်တော်အားဖြင့်ယေရှုတော်ကြောင့်ကျွန်တော်တို့
ထာဝရအသက်ကိုရရှိကြတဲ့အကြောင်းကျမ်းစာအလုံးကဖော်ပြထားပါတယ်။ရှင်မသက်မဆောက်ရရှင်ယောဟန်အထိသတင်းကောင်းများကိုဖော်ပြထားတဲ့သတင်းကောင်းဓမ္မတော်ဝတ္ထုဟာကနဝတ်သင်းတော်ကိုဖော်ပြတဲ့သမိုင်းရလန်းကြောင်းများကိုဖော်ပြတဲ့အရာဖြစ်တယ်။နောက်ယောမအိုရစာကနေပြီးတော့ဖိုင်လမွန်အထိဟာရှင်ဘောလုကရေးသားထားတဲ့ကျမ်းများဖြစ်တယ်။ဟေဘရဲအိုရစာနဲ့ယူဒအထိဟာအထွေထွေပေးစာလို့ခေါ်တဲ့ယနေ့လောကလူသားများအသက်ရှင်နေတဲ့အခါမှာလိုအပ်တဲ့အရာများကိုကျွန်တော်တို့အတွက်မှုတ်သွင်းပေးထားတော်နှုတ်ကပတ်တမန်ကျမ်းစာတော်များဖြစ်တဲ့ကြောင်းတွေ့ရှိရပါတယ်။ပျာတိတ်ကျမ်းကတော့ဖြစ်ပျက်လာမယ့်အရာများအလုံးကိုစုစည်းထားပြီးတော့ရှင်ယောဟန်ပြုစုစောက်ရှောက်ထားတဲ့ရေးသားထားတဲ့ကျမ်းဖြစ်ပါတယ်။ဤတမန်ကျမ်းစာလာသည်ကဤအကြောင်းအရာဟူမူကားအပြစ်တရားသည်လူတယောက်သောသူအဖြစ်ဤလောကသို့ဝင်၍အပြစ်တရားအဖြစ်သေခြင်းတရားဝင်စဉ်နှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ကြ၏။ကျမ်းစာရဲ့အနက်အတိတ်ပဲကိုကျွန်တော်ကြည့်တဲ့အခါမှာယနေ့ကျွန်တော်လူသားများအတွက်မရှိမဖြစ်လိုအပ်တဲ့ဂရင်ချင်းမှုကိုဖျားရှင်စီစဉ်ပြီးတော့ယေရှုခရစ်တော်ဖျားမှာအကောင်အထည်ဖော်ခဲ့ပါတယ်။အပြစ်မရှိသောသားတော်ယေရှုခရစ်တော်ကိုကောင်းကင်ဘော်ကနေဤလောကကိုရှင်းသက်လာစေပြီးတော့ဤလောကမှာလောကလူသားများရဲ့ထာဝရသက်တာအတွက်စဉ်စားဆင်ခြင်ပြီးတော့အပြစ်မရှိတဲ့ဖယားသားဟာအပြစ်ရှိအောင်ဖယားသခင်ကိုယ်တိုင်ပြုစုလာပြီးတော့အပြစ်သားဖြစ်လာစေပြီးကျွန်တော်တို့ကိုကယ်တင်မှုကယ်တင်ချက်မှုပေးတဲ့အကြောင်းတွေ့ရှိရပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေတို့ယေရှု၌သာလျှင်ကယ်တင်ခြင်းတရားလမ်းကြောင်းရှိတော်မူတဲ့အကြောင်းအခြားသောလမ်းမှာလွဲလို့ယနေ့ကျွန်တော်ရဲ့ပါသာတရားများမိမိရဲ့ကောင်းမှုကုသိုလ်များမိမိရဲ့ကြိုးစားအားထုတ်ခြင်းတွေအလုံးဟာထာဝရအသက်ကိုမပေးဘဲနဲ့ကောင်းရာလမ်းကြောင်းကိုညွှန်ပြပေးသောစာအုပ်စာတမ်းများသာဖြစ်ပြီးယနေ့ကျွန်တော်ဤသမာကျမ်းစာသည်ခရစ်တော်ကိုယ်တိုင်အဖြစ်ဖျားဖောက်သွင်းထားသောထုတ်ကပတ်တော်ဖြစ်ပြီးဤကျမ်းစာကိုယုံကြည်လက်ခံသောသူအလုံးတို့အဖို့အသက်ရှင်သောထုတ်ကပတ်တော်ဖြစ်ပါတယ်အသက်ရှင်တဲ့ကြောင့်လူသားများရဲ့အသက်တာကိုလည်းပြောင်းလဲစေပါတယ်လူသားများရဲ့အကျင့်စာရိတ္တလည်းပြောင်းလဲစေပါတယ်ထာဝရလမ်းကြောင်းကိုလည်းပို့ပေးပါတယ်ထိုတမန်ကျမ်းစာကိုဖျားသခင်ကိုယ်တော်တိုင်ကနေပြီးတော့နေရာတေသအသီးသီးမှာရှိတဲ့တခါမှတွေ့ဖူးမြင်ဖူးချင်းမရှိတဲ့သူရွေးကောက်ထားတဲ့လူပေါင်း50ကျော်အားဖြင့်ပြုစုရေးသားထားတဲ့ကျမ်းဖြစ်ပါတယ်သူတို့ကျမ်းကိုရေးသားတဲ့အခါမှာတခါမှဆွေးနွေးတိုင်ပင်ခြင်းမရှိဘူး။နေရာတေသမတူဘူး။စကားလည်းမတူကြဘူး။သို့သောသူတို့ရဲ့ဦးတည်ချက်သည်ခရစ်တော်ရဲ့ကယ်တင်ခြင်းတရားအကြောင်းကိုရေးသားပြုစုပြီးတော့ခရစ်တော်ဖခင်ကိုယ်တိုင်ပြုလုပ်ထားသောထာဝရအသက်လမ်းကြောင်းကိုရေးသားထားတဲ့အကြောင်းတွေ့ရပါတယ်။တိမောသေဩရစာဒုတိယဆောင်ခန်းကြီး3အငယ်16နဲ့18ကိုကျွန်တော်ကြည့်တဲ့အခါမှာကျမ်းစာရှိသမျှသည်ဖျားသခင်ကိုယ်တော်တိုင်ဖောက်သွင်းထားသောအရာဖြစ်၍ထိုသမားကျမ်းစာသည်လူတို့၏အသက်တာကိုပြုတ်ပြင်ပြောင်းလဲစေခြင်းမိမိ၏စရိုက်များကိုပြောင်းလဲစေခြင်းထာဝရသက်လမ်းကြောင်းတရားကိုမြင်တွေ့စေခြင်းအားဖြင့်ဆုံးမဩဝါဒသွန်သင်ပေးခြင်းမိမိအမှန်မခံယူသောအရာများကိုခံယူလာတတ်အောင်အမှန်တရားသို့လိုက်သွင်းပေးခြင်းအများများအားလုံးဟာဖျားသခင်ကိုယ်တိုင်ပြုစုပေးထားတဲ့ခမည်းနဲ့ကျွန်တော်အတွက်အကောင်းဆုံးသောတရင်ကောင်းဖြစ်ပါတယ်အကြောင်းမူကားအနာဂတ်စကားသည်လူအလိုအားဖြင့်ဖြစ်ဖူးသည်မဟုတ်ဖျားသခင်၏တရှင်သူပေါင်းတို့သည်တရှင်သောဝိညာဉ်တော်၏တိုက်တွန်းဟောဆောင်တော်မူခြင်းကိုခံ၍ဟောပြောသက်သေခံကြ၏ဟုသမာကျမ်းစာပြောခဲ့ပါတယ်ချစ်တော်မိတ်ဆွေတို့ဤကျမ်းချက်ကိုကျွန်တော်ကြည့်ခြင်းအဖြစ်ဆက်လက်ပြီးခွန်အားယူဖို့ရန်အတွက်ယုံကြည်သောအဖြစ်ဂျေဆုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ကိုယ်အလိုလျောက်ရောက်သည်မဟုတ်ဖခင်သခင်တနာတော်မူခြင်းအဖြစ်ဖြစ်သည်ဟုပြီးဖခင်ရဲ့နှုတ်ကပတ်တော်ကကျွန်ုပ်ကိုဆက်လက်ပြီးသွန်သင်ထားပါတယ်ဂျေဆုတော်ကြောင့်သာလျှင်ကျွန်ုပ်သည်ဖခင်သခင်နဲ့ပြန်လည်မိသားယဖွဲ့ခြင်းအခွင့်ကိုသမာကျမ်းစာကသွန်သင်ပေးထားတဲ့အတွက်ကြောင့်ယနေ့ကျွန်တော်လူသားများအားလုံးဟာကျေးဇူးတော်အဖြစ်သာရှင်ထာဝရသက်လမ်းကိုရတဲ့အကြောင်း
ကျေးဇူးတော်အရာမပါမဲနဲ့ခရစ်တော်ပြုတော်မူသောကယ်တင်ရှင်လမ်းကြောင်းတရားမပါမဲနဲ့ယနေ့ကျွန်တော်လောကလူသားများဟာဖျားသခင်နဲ့ပြန်လည်ပြီးမိသားယဖွဲ့ဖွင့်အတွက်လုံနိုင်တဲ့လမ်းကြောင်းမရှိတဲ့တကြားယေရှုသီးသားခြင်းလမ်းခရီးဖြစ်တဲ့ကြောင်းသမာတရားဖြစ်တဲ့ကြောင်းအသက်ဖြစ်တဲ့ကြောင်းတမန်ကျမ်းစာရှင်းရှင်းလင်းလင်းဖော်ပြထားပါတယ်ဆက်လက်ပြီးကျွန်တော်ကြည့်လို့ရှိရင်မိမိရဲ့ကိုယ်တိုကောင်းမှုအဖြစ်ကယ်တင်တော်မူခြင်းတို့ရောက်ဒီမဟုတ်သောက်ဖြစ်၍အဘယ်သူမျှထာဝရဘုရားသခင်ရှိ၌ဝါကြွားเสียအခွင့်မရှိဂျေဆုတော်အဖြစ်သာဖြင့်ယေရှုခရစ်ကြောင့်ကျွန်တော်ဒီထာဝရအသက်ကိုရတဲ့ကြောင်းတမန်ကျမ်းစာဖော်ပြထားပါတယ်ชาลันจันเตียตะเซเนโกอป่ายเง89โกจนเปลี่ยนจิเดคามาโอทาวระพยานกปัตตอดีก้องกินบုံไหอสินยะเมตีอีนกปัตตอชิชิตะเมอาลงดีพยาทะคินป่ายปิรตูโกเรนอขွင့်เปยปิรม่อกตวินทาดออายามะตาทิผิดเดจองตมาจันสาจนโกชินชินลินลินพอปะทาบาเดကုန်းလွန်ခဲ့ပြီးတော့နှစ်ပေါင်း1600ကျော်ကဘုရားသခင်ရွေးကောက်ထားတဲ့လူတို့ဟာအေးရာများကိုပြုစုစောင့်ရှောက်တဲ့အခါမှာတခြားသောဥနှောင်ဉာဏ်ပညာလောကတတ်ဉာဏ်ပညာတန်ဃာတယ်များတိုးထိန်များရှင်ဘုရင်များဆရာဝန်ကြီးများလူမျိုးပေါင်းစုံလူထုလူတန်းစားအလှအလုံးထဲကဘုရားသခင်ရွေးကောက်ပြီးရေသာပြုစုထားသောကြံဖြစ်ပါဤကျမ်းစာဟာယနေ့ကျွန်တော်ရဲ့ဘဝအဖြစ်အပျက်အရာအလုံးပြည့်စုံပန်းအနာဂတ်အတွက်အလုံးရေးသားထားတဲ့ကျမ်းဖြစ်တဲ့ကြောင့်ဒီကျမ်းစာထင်ယနေ့ကျွန်ုပ်ကိုအပြည့်မှန်ပေးသောကျမ်းစာအုပ်ဖြစ်ပါတယ်လူပေါင်း၄၀ကျော်ကပြည့်စုံရေးသားကြတဲ့အခါမှာသူတို့ရဲ့ဥတီချက်ကခရစ်တော်ဘုရားဤလောကကိုကြွဆင်းလာပြီးတော့လောကလူသားများအလုံးဘုရားသခင်နဲ့ပြန်လည်းမိသဟယဖွင့်နိုင်အောင်ပြုစုရေးသားပြီးဥတီထားတဲ့ကောင်းစဉ်ဖြစ်ပါတယ်။တခါမှဆွေးနွေးတိုင်ပင်ခြင်းမရှိတော်ညာလည်းပဲသူတို့ရဲ့ဥတီချက်သည်တခုတည်းသောလမ်းကြောင်းတရားဖြစ်ပါတယ်။ထိုလမ်းကြောင်းတရားသည်ယေရှုမှရှိပြီးတော့ထိုယေရှုသည်နှုတ်ကပတ်တော်အဖြစ်အသက်ရှင်တယ်။ထိုနှုတ်ကပတ်တော်သည်မိမိရဲ့အသက်တာကိုပိုင်းခြားပြီးတော့ဖန်သောတရားလမ်းသို့ပို့သောလမ်းကြောင်းဖြစ်တဲ့ကြောင်းသမာကျမ်းစာထဲမှာကျွန်တော်တို့တွေ့ရပါတယ်နှုတ်ကပတ်တော်သည်ထာဝရတည်မြဲ၍အချင်းနှင်းသို့မသက်ရောက်နိုင်ရာကောင်းကင်နှင့်မြေကြီးမတည်တော်လဲငှစကားသည်တည်လိုက်မည်ဟုသမာကျမ်းစာထဲမှာဖော်ပြထားပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ကြည့်ကြပါစို့အဘယ်ကြောင့်နည်းဟုမူကားငါတို့သည်ကောင်းသောအကျင့်ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ပန်းစင်းတော်မူရာဖြစ်ကြ၏ယနေ့ကျွန်တော်ဖျားကျွန်တော်တို့ဖျားသခင်ကယ်တင်ခြင်းအမှုဟာကောင်းသောအမှုကိုပြုဖို့ပြန်လည်ပြီးတော့ဝင့်ခတ်သောခံစားသောဤကယ်တင်ခြင်းဆုကျေးဇူးကိုပြန်လည်ပြီးတော့ဝင့်ခတ်သက်သေခံဖွင့်ရအတွက်ဖျားသခင်အားလုံးကျွန်တော်ကိုအလိုတော်ရှိတဲ့ကြောင်းကျွန်တော်သိရပါတယ်ယနေ့ကျွန်တော်ရဲ့တာရကအားဖြင့်ကျွန်တော်ရဲ့စိတ်နှလုံးထဲမှာမှန်သောအမှန်ဖြစ်ခြင်းစိတ်နှလုံးထဲမှာခံစားရသောတဲ့ငောင်းစိတ်နှလုံးထဲမှာခံစားရသောနှုတ်ကပတ်တော်ကိုအခြားသောသူများထံသို့ပြန်လည်ဝင်ခတ်သက်သေခံဖွင့်အတွက်ကျွန်တော်အရောက်တိုင်းစီကိုဖျားသခင်အလိုတော်ရှိတဲ့ကြောင်းကျွန်တော်တွေ့ရပါတယ်ဤသမာကျမ်းစာဟာနံပါတ်1ကောင်းကင်နိုင်ငံကိုသွားဖွင့်အတွက်လမ်းချွန်ပေးသောကျမ်းစာအုပ်ဖြစ်ပါတယ်ပညာကိုပေးသောဓမ္မကျမ်းစာများကိုငယ်သောအရွယ်မှစ၍လက်ကျင့်သည်ကို၎င်းသီးသည်နှင့်အညီအထက်ကသင်၍နှလုံးသွင်းမိမိအကြောင်းအယူဝါဒ၌တည်နေကြလောယေရှုကငါသည်လမ်းခရီးဖြစ်သည်သမာတရားလည်းဖြစ်သည်အသက်လည်းဖြစ်၏ငါကိုအမိမပြို့ခြင်းအဘယ်သူမျှခမဲတော်ထံသို့မရောက်တဲ့အကြောင်းသမာကျမ်းစာကျွန်ုပ်ကိုရှင်းရှင်းလင်းလင်းဖော်ပြထားပါတယ်ချစ်တော်မိတ်ဆွေတို့ယနေ့ကျွန်တော်ရဲ့အသက်တာမှာဖျားကောင်းမြတ်တော်မူတဲ့အကြောင်းမိမိရဲ့အသက်တာမှာခရစ်တော်ကိုလက်ခံရရှိတဲ့အကြောင်းအမှန်စင်စစ်ကျွန်တော်သိရှိနားလည်သဘောပေါက်လို့ရှိရင်စိတ်နှလုံးပျော်ရွှင်ဝမ်းမြောက်ခြင်းရှိပြီးတော့ကျွန်တော်စိတ်နှလုံးထဲမှာပြင်းထန်စွာခံစားပြီးအခြားသောသူကိုပြန်လည်ပြီးတော့ဝင်ခတ်ခြင်းတဲ့အကြောင်းအခြားသောသူကိုပြန်လည်ပြီးတော့တက်တဲ့ဝင်ခတ်ခံရမယ်အကြောင်း
ဖျားသခင်ပေးတော်အမိတ်တော်ကိုနာခံဖို့ဖြစ်ပါတယ်။ကောင်းကင်နိုင်ငံကိုသွားမယ့် line ကိုဤသမာကျမ်းစာကညွှန်ကြပေးတဲ့ညွှန်ကြပေးတဲ့အတွက်ကြောင့်အသက်ရှင်ခြင်း line ကြောင့်တရားများကိုလည်းသိရှိစေတဲ့အတွက်ကြောင့်ဖျားရှင်ဟာယနေ့ကျွန်တော်တို့အတူအသက်ရှင်ဖွင့်ရတဲ့အင်မတန်မှအလိုတော်ရှိပါတယ်။ဝိညာဉ်ရေးရာနားလည်းသဘောပေါက်နိုင်ခြင်းများသည်လည်းယနေ့ကျွန်တော်တယောက်နဲ့တယောက်မိသဟာယဖွင့်ပြီးတော့ထုတ်ကပတ်တော်အားဖြင့်ရှင်ချင်းအောက်မေတ္တရဖွင့်ရန်ယနေ့ကျွန်တော်လူသားများအားလုံးမှာတာဝန်ဝတ်တရားရှိတဲ့ကြောင်းသမာကျမ်းစာဖော်ပြထားပါတယ်။နောက်မှန်သောတရားလမ်းကိုသွန်သင်ပေးတဲ့လမ်းဖြစ်ပါတယ်။ဤတရားလမ်းဟာသမာကျမ်းစာထဲမှာပဲရှိပါတယ်မိတ်ဆွေ။မှန်သောတရားလမ်းဟာပါတာပေါင်းမြောက်များစွာကသွန်သင်ပေးတော်ညာလည်းပဲထာဝရအသက်ကိုပေးတော်လမ်းကြောင်းများမဟုတ်ပါဘူးမိမိအဖားများကိုထောက်ပြပေးတော်လမ်းကြောင်းများသာလျှင်ဖြစ်ပြီးယေရှုခရစ်တည်းဟူသောထာဝရအသက်လမ်းကြောင်းသည်သင်တို့အားနည်းချက်ရှိတော်လဲတူစီရိုက်နှင့်ပြည့်စုံတော်ညာလည်းပဲအပြစ်များလည်းပင်ရှိနေတော်လဲငါထံသို့လာကြပါငါသည်သင်တို့ကိုချမ်းသာပေးမည်ငါထံသို့လာကြပါမိမိရဲ့ရှိရင်အမှန်ကိုတင်ပြပါတော့ပြုလျင်ကိုတော်ဖျားသည်စီရင်မယ်လို့တမန်ကျမ်းစာဖော်ပြထားသည့်အတိုင်းမိမိ၌ရှိသမျှတော့မိမိရဲ့ဘဝအဖြစ်အပျက်ဖြစ်စရိုက်များအလုံးအဖြစ်မှန်ကိုဖျားသခင်ရှိမှကျွန်တော်ဖော်ထုတ်ဖို့ဖြစ်ပါတယ်မိမိမှာရှိသောအပျက်များကိုဝန်ချတောင်းပန်ဖို့ဖြစ်ပါတယ်အပျက်များကိုဝန်ချတောင်းပန်ပြီးတော့သူစရိုက်ပြုများပြုမိတဲ့အရာများပါမိတဲ့အရာများထာဝရဘုရားသခင်ရှိမှာမမှန်ကန်တဲ့လမ်းကြောင်းများကျွန်တော်တို့ဒီပြုတ်ခဲ့မိလို့ရှိရင်ယနေ့ကျွန်တော်ဒုထောက်ဆုတောင်းပြီးတော့ကိုတော်ဘုရားကျွန်တော်မှာအားနည်းချက်ရှိပါတယ်ကိုတော်ဘုရားကိုကျွန်တော်မသိတဲ့အကြောင်းဟာကျွန်တော်ရဲ့အပြစ်တရားဖြစ်ပါတယ်မသိရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်ကိုတော်ဘုရားအကျွန်ုပ်ကိုသွန်သင်တော်မူပါလို့ဒုထောက်ဆုတောင်းလို့ရှိရင်မိမိမှာရှိရှိသမျှအပြစ်များအားလုံးကိုခရစ်တော်သည်လက်ခံပြီးတော့ကျွန်ုပ်ကိုကြိုးဆိုနှုတ်ခွန်းဆက်ပြီးတော့ကျွန်တော်ရဲ့အပြစ်များအားလုံးကိုခွတ်လွှတ်ပေးပိုင်တော်သူသည်ယေရှုဖျားဖြစ်တော်မူတဲ့အကြောင်းထိုယေရှုကိုယုံချင်းအားဖြင့်မိမိရဲ့အသက်တာကိုပြုတ်ပြင်ပြောင်းလဲပြီးတော့ကထာဝရဖျားသခင်နဲ့အတူအမဲတာမိတ်သာယဖွဲ့ဖွင့်ရန်တမန်ကျမ်းစာအလိုတော်ရှိတဲ့အကြောင်းတွေ့ရပါတယ်တမန်ကျမ်းစာဆက်လက်ပြီးတော့ကျွန်တော်လေ့လာကြရအောင်ထိုကောင်းသောအကျင့်တို့ကိုငါတို့သည်ကျင့်လည်ရမည်အကြောင်းဘုရားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်ပြီယနေ့ကျွန်တော်ကောင်းသောအပြစ်များကိုပြန်လည်သတိရပြီးတော့ထာဝရဘုရားပြုတ်တော်မူသောခရစ်တော်အားဖြင့်ပြင်ဆင်ပေးသောကယ်တင်ခြင်းဆုကျေးဇူးကိုလက်ခံရရှိလို့ရှိရင်မိမိမှာရှိရှိသမျှအရာအလုံးကိုထာဝရဘုရားသခင်ရှိမှယူဆောင်လာပြီးတော့ကိုတော်ဘုရားအကျွန်ုပ်ရဲ့အပြစ်များကိုခွတ်လွှတ်တော်မူပါကျွန်တော်ပြုတ်မိသမျှများအားလုံးအတွက်ကိုတော်ကိုဝင်ချတောင်းပန်ပါတယ်ကိုတော်ကျွန်ုပ်အားမဆသနာတော်မူပါကျွန်ုပ်နဲ့ရှိသောအပြစ်များကိုကယ်တင်တော်မူပါလို့ထာဝရဘုရားသခင်ရှိမှအမှန်ကျွန်ုပ်ဝင်ချတောင်းပန်လို့ရှိရင်ကျွန်တော်ရဲ့အပြစ်များအားလုံးကိုဖျားရှင်သည်သီးခံခွတ်လွှတ်ပြီးတော့ယေရှုအားဖြင့်ပြင်ရှင်ပေးသောထာဝရတက်လမ်းကြောင်းကိုရရှိမှာဖြစ်ပါတယ်ထိုရရှိထားသောဆုကျေးဇူးဟာထာဝစဉ်ဆက်တည်မြဲပြီးတော့မဆုံးဆုံးနိုင်ပါဘူးအာမခံချက်ပေးသောအရာဖြစ်ပါတယ်ဝိညာဉ်ရေးရာသဘောပေါက်နားလည်နိုင်ခြင်းများသည်လည်းသမာကျမ်းစာသွန်သင်ပေးပြီးတော့ကနှုတ်ကပတ်တော်ကိုဖွင့်ချက်ဖွင့်ပြခြင်းအားဖြင့်အလင်းကိုပေး၍မလိမ္မာသောသူများကိုလိမ္မာစေတယ်မိမိအသက်တာကိုပြုတ်ပြင်ပြောင်းလဲစေတယ်ထာဝရတက်လမ်းကြောင်းမှာအသက်ရှင်စေတယ်ကိုယ်တော်ဖျားနဲ့ဆက်သွဲတဲ့လမ်းကြောင်းမှာပျော်ရွှင်စွာနဲ့ရှောက်လှမ်းနိုင်ခြင်းအခွင့်ကိုပေးတော်ကြောင့်ထိုဖျားရှင်ရဲ့နာမတော်သည်တာ၍ဘုံကြည်ပါစေ။ချစ်တော်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ရဲ့နိုင်ငံမှာထစ်ပေါင်းလွင်ခဲ့တဲ့နှရာကျော်ကဆရာကြီးယုဒသာဟာထိုကျေးဇူးတရားကိုသူ့အသက်တာမှာခံယူပြီးတော့ကျွန်တော်တို့မြန်မာပြည်သူပြည်သားများထာဝရအသက်ကိုရရှိစေခြင်းဟာဧဝံဂေလိသတင်းကောင်းကိုပထမဦးဆုံးလာရောက်ပြီးတော့သက်သေခံဝင်ဟခဲ့ပါတယ်။သူ့ရဲ့ကျေးဇူးတော်အဖြစ်ယနေ့ကျွန်တော်မြန်မာပြည်ဟာခရစ်တော်အတွက်အသက်ရှင်ဖွင့်ရအတွက်မိမိရဲ့အသက်တာကို
ပေးဆက်တော်သူများများကြီးရှိပါတယ်မိမိအသက်တာကိုဘုရားသခင်ရှိမှဆက်ကအနှံပြီးတော့ဘုရားရှင်ကောင်းမြတ်တော်မူခြင်းကိုပြန်လည်သတိရပြီးတော့ကိုယ်တော်ဘုရားပြုတ်တော်မူတဲ့အမှုကိုအောက်မေ့သတိရပြီးကိုယ်တော်ဘုရားကျွန်ုပ်တို့နိုင်ငံ၌ကြွလာတော်မူ၍အလိုတော်ရှိရာကိုသွင်သင်တော်မူပါအဘယ်ကဲ့သို့အသက်ရှင်ရမည်အကြောင်းလမ်းညွှန်ပါကိုယ်တော်ဘုရားကျွန်တော်တို့ရဲ့အားနဲ့ချက်များကိုပြုတ်ပြင်တော်မူပါကျွန်တော်တို့နိုင်ငံကိုကောင်းချီးပေးပါဟူ၍ကျွန်တော်တို့သည်ဆုတောင်းဆက်ကပ်ပြီးမိမိရဲ့နိုင်ငံသူနိုင်ငံသားများမိမိရဲ့ညီကိုမောင်နှမများမိမိရဲ့သွေးချင်းညီကိုမောင်နှမများကိုတရင်ကောင်းပြန်လဲဝင်ခပေးဖို့ရန်အင်မတန်မှအရေးကြီးပါတယ်အဲ့ဒီဟာဘုရားသခင်ပေးသောတာဝန်ဝတ္တရားဖြစ်ပါတယ်ယေရှုဘုရားဟာကောင်းကင်နိုင်ငံကိုတော့သွားမယ်လမ်းကြောင်းကိုလည်းသိရှိစေပြီးတော့အသက်ရှင်တဲ့လမ်းကြောင်းအပြစ်တုဆိုင်နဲ့ကင်းလွတ်ရမယ်အကြောင်းအားလုံးကိုပေါ်ပြထားပြီးတော့လမ်းကြောင်းတရားဖြစ်ပါတယ်ချစ်သောမိတ်ဆွေတို့ယနေ့ကျွန်ုပ်သည်မှန်သောအသက်တာကိုရှောက်လှမ်းစေသောလမ်းကြောင်းဖြစ်သောကြောင့်အားလုံးကိုခေါ်ဖိတ်ပါရစေခံယူချက်သည်အဘယ်ကဲ့သို့တမန်ကျမ်းစာသွန်သင်ဩဝါဒပေးသည့်အကြောင်းများကိုယနေ့ကျွန်တော်ခံယူလို့ရှိရင်မှန်သောအသက်တာကိုသက်ရှင်စေခြင်းအပြစ်များကိုဖော်ပြ၍အမှားမှန်ကိုခွင့်ချသိရှိစေခြင်းတရားလမ်းညွန်သွန်သင်ပေးခြင်းအားဖြင့်မှန်သောလမ်းသို့အသက်ရှင်ရန်ယနေ့ကျွန်တော်အရောက်တိုင်းအရောက်တိုင်းစီကိုဖျားသခင်ကြိုဆိုလျက်ရှိပါတယ်ယေရှုခရစ်တော်ဖျားကြိုဆိုလျက်ရှိပါတယ်သူအသွေးတစ်ဆက်ဟာကျွန်တော်တို့အတွက်လုံလောက်လျက်ရှိပါတယ်။သူပြုတ်တော်မူသောဂရင်ချင်းဆုဂျေဆုဟာကျွန်တော်တို့အတွက်တံပိုးဖြတ်လို့မရတဲ့ထာဝရစင်တည်မြဲတဲ့ခရစ်တော်ပြင်ရှင်ပေးတဲ့လမ်းကြောင်းတရားဖြစ်ပါတယ်။ဒါကြောင့်အသက်တာလမ်းကြောင်းသိရှိနားလည်သဘောပေါက်ပြီးဆိုလို့ရှိရင်ဤသိရှိနားလည်သဘောပေါက်တဲ့ဆုဂျေဆုကိုဓမ္မမိတ်ဆွေများထံပြန်လည်ပြီးဝေငှသက်သေခံဖို့အင်မတန်မှအရေးကြီးပါတယ်။ကျမ်းစာလာဒီကနှုတ်ကပတ်တော်သည်ကျွန်ုပ်တို့၏ယုံကြည်ခြင်းကိုတိုးပွားစေတဲ့အကြောင်းယုံကြည်ခြင်း၌ရင့်ကျက်လာခြင်းသည်ကြားနာသောနှုတ်ကပတ်တော်အားဖြင့်ခံယူနိုင်တဲ့အကြောင်းတမန်ကျမ်းစာရှင်းရှင်းလင်းလင်းဖော်ပြထားပါတယ်။ဆက်လက်ပြီးဒီပုဒ်ကိုလည်းနားရှင်ကြပါစို့။ကိုယ်ပြည့်မရှိဟုငါတို့သည်ဆိုလျင်ကိုယ်ကိုယ်ကိုလှက်ဖြားကြ၏ငါတို့၌သစ္စာတရားမရှိယနေ့သစ္စာတရားအမှန်သည်ဖျားကိုကျွန်ုပ်မသိရှိမလက်ခံမည်ကိုတော်ဖျားကျွန်ုပ်မှာအားနည်းချက်ရှိတဲ့အကြောင်းကိုတော်ဖျားကျွန်ုပ်ကိုကယ်နိုင်မဲ့အလိုတော်ရှိတဲ့အကြောင်းဖျားသခင်ရှိမှာတောင်းလျှောက်ဖို့အင်မတန်မှအရေးကြီးပါတယ်ထိုကဲ့သို့တောင်းလျှောက်လို့ရှိရင်ဖျားသခင်ဟာစိတ်ရှိသီးခံစွာနဲ့ကျွန်တော်ကိုကြိုးဆိုပြီးတော့ထောင်ရတဲ့လမ်းကြောင်းကိုဖွင့်ပေးတဲ့လမ်းကြောင်းတရားဖြစ်ပါတယ်။ထိုလမ်းကြောင်းဟာယေရှု၌သာလင်ရှိပါတယ်။ထိုလမ်းကြောင်းဟာသမာကျမ်းစာ၌သာလင်ရှိပါတယ်။ထိုသမာကျမ်းစာကိုဖြင့်ဝဲပြီးအသုံးပြုတဲ့ပုံကိုယ်ဒီအလုံးချစ်တော်မိတ်ဆွေတို့ဟာထာဝရစင်ဆက်ကျွန်တို့ဒီပျော်ရွှင်ခြင်းဝတ်မြောက်ခြင်းငြိမ်သက်ခြင်းနဲ့ရှိပြီးတော့ကဤလောကမှာခဏတာမျှအသက်ရှင်တဲ့အခါမှာဖခင်သခင်အလိုတော်နဲ့အညီအသက်ရှင်နိုင်ပြီးပျော်ရွှင်ခြင်းဝမ်းမြောက်ခြင်းစိတ်ရှင်လန်းခြင်းအောင်မြင်ခြင်းစသောသုတရဖူအမျိုးမျိုးနဲ့ဖရာသခင်ကောင်းခြင်းမင်္ဂလာကိုခံစားပြီးကျွန်တော်တို့အားလုံးတွေသည်ဖရာသခင်ကြိုက်နှစ်သက်သောလိုင်းကိုရှောက်လှမ်းပြီးတော့ကအသက်ရှင်နိုင်ဖွယ်အတွက်ကျွန်တော်ဤကနေပြီးတော့ဖိတ်ခေါ်လိုပါတယ်ချစ်သောဓမ္မမိတ်ဆွေများခင်ဗျာယနေ့ကျွန်တော်ဘဝအသက်တာဟာအင်မတန်မှတိုတောင်းလှပါတယ်ယနေ့ကျွန်တော်အသက်တာဟာမိမိမပိုင်ပါဘူးဖခင်သခင်သာလျှင်ပိုင်ပါတယ်ထိုအသက်ကိုပေးပိုင်တော်သူသည်ထာဝရဖခင်သခင်ဖြစ်တော်ကြောင်းထိုရရှိသောအသက်ကိုထာဝရဖခင်သခင်ဝမ်းမြောက်ပီတိဖြစ်စေရန်ခဏတာမျှကျွန်တော်အသက်ရှင်တဲ့အခါမှာဖခင်သခင်ရဲ့အလိုတော်နဲ့ညီအသက်ရှင်နိုင်ပြီးကိုတော်ဖခင်ပြုတ်တော်မူသောကယ်တင်ခြင်းလမ်းကြောင်းတရားကိုသိရှိနားလည်သဘောပေါက်လျက်ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းအောင်မြင်ခြင်းနဲ့အသက်ရှင်ဖွယ်ရန်အားလုံးကိုယေရှုနာမ၌ဖိတ်ခေါ်ပါရယ်ချစ်တော်မိတ်ဆွေတို့ယနေ့ကျွန်ုပ်ဤကဲ့သို့ပြုခြင်းအမှုဟာမိမိသိရှိလို့နားလည်လို့သဘောပေါက်လို့မဟုတ်ဘဲနဲ့ကိုတော်ဖခင်ကိုချစ်မြတ်နိုးတဲ့စိတ်နှလုံးသားမိမိမြမပြည်သူပြည်သားများ
မြန်မာစကားကိုပြောတတ်ဆိုတတ်ပြီးတော့နားလည်သဘောပေါက်တဲ့သူများမိမိရဲ့ဘာသာစကားဖြင့်ခရစ်တော်ဖရာကိုသိရှိနားလည်သဘောပေါက်ဖွင့်အတွက်လမ်းကြောင်းဖွင့်ပေးတဲ့တရင်ကောင်းများသာလျှင်ဖြစ်တဲ့အကြောင်းဤကနေပြီးတော့ကျွန်တော်ဖော်ပြလိုပါတယ်ကျွန်တော်မှာအားနည်းချက်ရှိတော်ညာလည်းပဲထောင်ရဖျားသည်ထိုအားနည်းချက်များအားလုံးကိုပြည့်စုံစေသောဖရာဖြစ်ပါတယ်ကျွန်တော်ကိုအချိန်မရွေးကြိုးဆိုပြီးတော့ဖိတ်ခေါ်တဲ့ယေရှုဖျားဖြစ်ပါတယ်သင်တို့ဖြစ်သည်လေး၍နေသောအစင်းရှိတော်လဲမိုးပွင့်ကဲ့သို့ဖြူစင်စေမယ်သင်တို့ရဲ့အားနည်းချက်များအလုံးစုံကိုခွတ်လွှတ်ပေးမယ်ကတိပါနဲ့မျှရှိတော်လဲမိုးပွင့်ကဲ့သို့ဖြူစင်စေမယ်သင်တို့မှာရှိရှိသမျှအပြစ်အလုံးကိုခွတ်လွှတ်ပေးပြီးတော့သားနေရာမှာချထားပြီးကောင်းကင်အမွေကိုပေးတော်ထိုထာဝရဖျားကိုကျွန်ုပ်တို့သည်အားလုံးမျှော်ကိုးကြလျက်ထာဝရဖျားသခင်ရဲ့အသက်ရှင်သောလမ်းကြောင်းသို့အသက်ရှင်နိုင်ပြီးကိုတော်ကိုချစ်တဲ့သားသမီးများထာဝရဖျားစေလိုရာအမှုကိုစေခိုင်းတဲ့အရာများကိုထမ်းဆောင်နိုင်ပြီးတော့မိမိပါဝင်တဲ့ကန္တသီးသီးမှာအုတ်တချက်သဲတပွင့်ပမာတတ်နိုင်သောအခန်းကန္တမှာပါဝင်လျက်ထာဝရဖျားကိုသိရှိနားလျက်သဘောပေါက်ဖွယ်ရန်အတွက်ယနေ့ဤသမာကျမ်းစာအဖြစ်ခွန်အားပေးလိုပါတယ်ချစ်တော်မိတ်ဆွေတို့ယနေ့ကျွန်တော်တို့သည်ကိုတော်ဖျားပြုတ်တော်မူသောအမှုအလုံးစုံကိုအောက်မေ့တရိယလျက်ခရစ်တော်၌ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းရှင်လန်းခြင်းအောင်မြင်ခြင်းတရဖူမျိုးမျိုးနဲ့အသက်ရှင်ပြည့်တတ်ကာမိမိရဲ့နိုင်ငံသူနိုင်ငံသားများအပေါ်မှာပြန်လည်ပြီးဆုတောင်းတရိယလျက်ကိုတော်ဖျားကိုချစ်ကြတော်သူများကိုတော်ဖျားရဲ့သတင်းကောင်းကိုစိတ်နှလုံးအကျွမ်းမဲ့နဲ့ခံယူနိုင်သောသူများဖြစ်ပွင့်အတွက်ယနေ့ကျွန်တော်ခေါ်ဖိတ်လိုပါတယ်ချစ်တော်မိတ်ဆွေတို့တမန်ကျမ်းစာဆက်လက်ပြီးကျွန်တော်ကိုပြောပြသည်ကားကိုယ့်အပြစ်တို့ကိုဖော်ပြတောင်းပန်ခြင်းငါတို့အပြစ်များကိုလွှတ်၍ဒုစရိုက်ရှိသမျှနှင့်ကင်းစင်စေခြင်းဟာဖရာသခင်သည်သစ္စာတရားနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ယနေ့ကျွန်တော်ရဲ့အပြစ်အလုံးစုံတို့ကိုခွတ်လွှတ်ပြီးတော့ကသားနေရာမှာချထားပြီးကောင်းကင်ထဲမှာအမွေများပြင်ရှင်ပေးတဲ့အရာကောင်းကင်မှာအိမ်တော်များပြင်ရှင်ပေးတဲ့အရာထိုလမ်းကြောင်းတရားကိုသိရှိနားလည်သဘောပေါက်ပြီးတော့ကိုတော်ကြိုက်နှစ်သက်တဲ့လမ်းကြောင်းကိုလိုက်လျှောက်ပြီးတော့ခရစ်တော်ဖရာလိုအပ်တဲ့လမ်းကြောင်းမှာအသက်ရှင်ပြီးကိုတော်ဖရာကိုချစ်လျက်မိမိစိတ်နှလုံးအကျွမ်းမဲ့နဲ့ကိုတော်ကိုခေါ်ဖိတ်ပြီးတော့လက်ခံတော်သူများဖြစ်နိုင်ဖွယ်အတွက်ယနေ့ဒီကနေ့ကျွန်တော်ခွန်အားပေးလိုပါတယ်။ကြာနာသောဓမ္မမိတ်ဆွေများညီကိုမောင်ဓမ္မများစိတ်ချမ်းသာခြင်းဝิญဉ်ချမ်းသာခြင်းပျော်ရွှင်ခြင်းဝမ်းမြောက်ခြင်းညီသက်ခြင်းအားလုံးနဲ့ပြည့်စုံစေမည့်အကြောင်းဒီကနေ့ပြီးဆုနှုတ်ခွန်းဆက်သလျက်ဂျေဆုတော်မှထံတော်ပါမှရှင်းသက်လာတဲ့ဝမ်းမြောက်ခြင်းညီသက်ခြင်းပျော်ရွှင်ခြင်းနဲ့အားလုံးပြည့်ဝချမ်းသာကြပါစေကြောင်းဤကနေ့ပြီးတော့ဆူတောင်းဆက်ကမေတ္တာပို့တာပေးပါတယ်ဂျာနာသူအဖို့ရောက်တိုင်းစီဖရာသခင်ကောင်းချီးပေးပါစေတော်ယုံကြည်ခြင်းဆွံ့နိုင်မှုနဲ့ဒီတကွပါဝင်ခြင်းအခွင့်ရတော့ကြောင့်ကျေးဇူးတော်ကြီးချီးမွမ်းပါဘူးဒီအစီအစဉ်ဟာဖရာသခင်နဲ့ပို့ပြီးတော့နှိမ့်ဆက်မှုရှိအောင်ကျွန်တော်ကူညီပေးခြင်းတာထင်ဖြစ်ပါတယ်